ဒီကနေထွက်သွားတဲ့အချိန်ကျွန်မက14နှစ်သမီးနဲ့ပါပါတယ်9နှစ်လောက်လည်းကြာလဲကြာတော့ကျွန်မကတက္ကသိုလ်သွားဖို့အချိန်ရောက်လာတယ်အမေအဖေတွေက immigrants တွေလေဆိုတော့သူတို့ခင်ဗျာကျောင်းမပို့နိုင်ဘူးမပို့နိုင်တဲ့အခါကျတော့ကျွန်မကတက္ကသိုလ်သွားနိုင်ဖို့အတွက်ကို scholarship တွေလိုက်လျှောက်ရတယ် US Army က scholarship ပေးတယ်သူတို့က scholarship ပေးတဲ့အတွက်ကြောင့်မလို့ကျွန်မကကျောင်းပြီးလို့ရှိလို့ရှင်စစ်ဘုံအနေနဲ့ US Army ထဲမှာတာဝန်ထမ်းဆောင်ပြန်ပေးရတယ်ဆိုအဲ့လိုနဲ့ဝင်သွားတာအခက်ခဲသောစင်ခုံမှုကအမျိုးသမီးကဒီအမျိုးသားတွေအများကြီးရှိတဲ့ dominant ဖြစ်တဲ့ organization ဝင်သွားတဲ့အခါမှာ socially ပေါ့နော်နည်းနည်းလေးဗာအခက်ခဲတွေရှိတာပေါ့နောက်ပြီးတော့အဲ့ဒီအချိန်မှာ US Army ကလည်းအမျိုးသမီးတွေကို integration လုပ်ဖို့အတွက်ကတိတ်ပြီးတော့အသေးချာအဝင်မကျနေသေးဘူးစစ် equipment တွေဝတ်တဲ့အခါမှာအဲ့ဒီတော့ဆိုလို့ရှိရင်အမျိုးသားအတွက်ကိုလုပ်ပေးတာလားအမျိုးသမီးကငငယ်သေးသေးဆိုတော့တခါလေကျရင်ဒီ equipment တွေက fit မဖြစ်ဘူးမဖြစ်တဲ့အခါကျတော့ injury တွေအများကြီးရတာရှိတတ်တယ်နောက်တစ်ခုကျ social ကျတော့လေအမျိုးသမီးအကောင်းဆောင်အနေနဲ့ဝင်သွားတယ် second lieutenant ကြီးလိုက်တဲ့အခါကျတော့အမျိုးသားတွေဒီ leadership ပေါ့နော် style ကတစ်မျိုးကိုမသူတို့ကြည့်ပြီးတော့ကိုမကိုလှုပ်လိုက်တဲ့ခါကျတိတ်ပြီးတော့အဝင်မကြဘူးပေါ့နော်ဆိုအဲ့ဒီဥစ္စာကိုဘလို့ကိုရဲ့ style နဲ့ဒီ effective leadership ဟိုနည်းရဖို့အတွက်ကအများကြီးဟိုနည်းကြိုးစားရတာပေါ့နော် APCSS က US Department of Defense you know စစ်တပ်ရဲ့အောက်မှာဟိုဘယ်လို Department of Defense ရဲ့အောက်က Executive Education Center လို့ခေါ်တယ် Pacific Command မှာအလုပ်လုပ်နေတော့ကကျမက Terrorism Strategy ကိုရေးတဲ့ဖွဲ့ထံမှာပါသွားတယ်အဲ့ဒီအချိန်မှာလုပ်နေတဲ့အခါကျတော့ကျမသွားတွေ့တာကကျမတို့ရဲ့ Terrorism Strategy က Military Action တစ်ခုပဲရှိတယ်ဒါပေမဲ့ကျမကပြောတဲ့ဒီ Terrorism ကို Address လုပ်ဖို့အတွက်ကmilitary တွေမှာက economic you know စီးပွားရေးပါဖြည့်ရှင်းရမယ်လို့ပြောတယ်အဲ့ဒီအချိန်မှာပြောလိုက်တဲ့အခါမှာစစ်တပ်ကလူတွေအားလုံးကကျမကိုရီးရီးပြီးတော့ပြောတယ်ဘာလဲစီးပွားရေးရတဲ့ terrorism နဲ့လုံးဝမဆိုင်တယောက်ကမလုပ်လို့မရဘူးလို့ပြောလို့ရှိရင်ကျမပို့ပြီးလုပ်ချင်တယ်ဆိုတော့အဲ့ဒါနဲ့ကျမ research လုပ်ပြီးတော့ဆောင်းပါးတွေရေးတယ်စစ်တပ်ထဲကလူတွေကိုစီးပွားရေးနဲ့ဒီ terrorism နဲ့ဥစ္စာဆိုင်နေဆိုတာကိုသိစေချင်တယ်အဲ့ဒါကြောင့်မလို့ကျမက research လုပ်ပြီးတော့ရေးတဲ့အခါကျတော့ဒီ APCSS ကျောင်းကကျမရေးလိုက်တဲ့ဆောင်းပါးတွေတွေ့သွားတယ်တွေ့သွားတဲ့အခါကျသူကကျမကိုဗာလဲလာပြောတယ်ကျွန်တော်တို့မှာလာပြောစာသင်ပါလားတဲ့အဲ့လိုနဲ့ပဲ APCSS ကိုဝင်သွားတယ်အခုဆိုကျမဆို APCSS မှာကျတော့4ပါမောက်ခပေါ့နော်full professor ကျမရဲ့သင်တဲ့ဘာသာတွေကเนาะ security နဲ့လုံခြုံရေးနဲ့စီးပွားရေးဆက်ဆံမှုတွေ security dynamics လုံခြုံရေးပညာပေါ့เนาะဒီ Southeast Asia အရှေ့တောင်အာရှတိုက်တစ်ခုမှရှိအားလုံးမှရှိနေတဲ့နိုင်ငံတွေရဲ့လုံခြုံရေးစနစ်တွေပေါ့เนาะနောက်ပြီးမြန်မာနဲ့ American နဲ့ဆက်ဆံရေးကျမနောက်ထပ်သင်တာကလည်း leadership အမျိုးသမီးနဲ့ leadership ပေါ့เนาะနောက်ပြီးတော့လည်း innovative organizationအသက်တည်ထွင်မှုတွေပေါ့နော်အသက်တည်ထွင်မှုနဲ့အဖွဲ့အမျိုးကဘယ်လိုမျိုးဒီတိုးတက်တည်ထွင်မှုတွေဖြစ်အောင်လုပ်နိုင်လဲဆိုတဲ့ဥစ္စာကိုကျွန်တော်ဥစ္စာစာသင်ပေးပါတယ်လူဆိုတာအုံနောက်ကြောက်မလို့တည်ထွင်နိုင်တယ်အုံနောက်သုံးပြီးတော့ဒီဖြစ်နေတဲ့ပြက်နေတဲ့ပြဿနာတွေကိုဖြေရှင်းနိုင်တယ်မြေဩဇာပေါ့နော်ပညာရေးကအုံနောက်ရဲ့မြေဩဇာပါဆိုအဲ့ကြောင့်မလို့ပညာရေးပိုကောင်းနေလေဒီလိုမျိုးစဉ်းစားတာတွေပို့ပြီးတော့အသိဉာဏ်တွေပိုများလာလို့ရှိရင်ဒီမှာရှိနေတဲ့အခက်အခဲတွေကိုပို့ပြီးတော့ဖြေရှင်းနိုင်တယ်ပေါ့နော်မြန်မာနိုင်ငံမှာရဲ့ပြဿနာတွေဘာတွေဖြစ်နေတဲ့ဥစ္စာကသူများနိုင်ငံနဲ့လည်းမတူဘူးထိုင်းနဲ့လည်းမတူဘူးဟိုဗီယက်နမ်နဲ့လည်းမတူနေမြေရေတွေကလည်းသူ့ဘာနဲ့တူဆိုတော့သူတို့ဖြစ်နေတဲ့ဥစ္စာဟုတ်တယ်တခြားနိုင်ငံတွေမှာကြည့်ပြီးတော့နည်းနည်းပြန်ပြီးတော့ဗာလဲနမူနာယူပြီးတော့လုပ်လို့ရတယ်ဒါပေမဲ့မြန်မာနိုင်ငံအတွက်ကိုဒီအဖြေရှာတာကမြန်မာနိုင်ငံရဲ့ solution မြန်မာနိုင်ငံကိုက်တဲ့အဖြေကိုရှာရမယ်ဟင်းချက်တယ်လို့မျိုးပေါ့နော်သူများချက်တာလိုက်ကြည့်ဒါပေမဲ့ကိုချက်တဲ့ဥစ္စာကိုကြိုက်တဲ့ဥစ္စာနဲ့ကိုနဲ့တင့်တော်တဲ့ဥစ္စာလိုမျိုးပြန်ချက်တာပေါ့နော်အဲ့လိုမျိုးလုပ်နိုင်ဖို့အတွက်က education ပညာအရန်လိုအပ်တယ်နောက်တော့စီးပွားရေးတိုးတက်ဖို့ကအရန်ရေးပဲစီးပွားရေးတိုးတက်မယ် resources ပေါ့နော်တကူကူကိုလုပ်ဖို့အတွက်က resources တွေလိုတယ်ဆိုပါစို့ဟိုကျောင်းနေအခုဆိုပြန်ပြီးတော့ပညာရေးတိုးတက်အောင်လို့ကျောင်းနေလိုအပ်လာပြီ you know အဲ့လိုမျိုးတွေစောက်ဖို့ပါဖို့ you know ဟိုနေနေဟိုစာသင်တဲ့ပစ္စည်းတွေလိုအပ်လာပြီဆိုတော့အဲ့ဒီဥစ္စာစီးပွားရေးရှိတော့စီးပွားရေးတိုးတက်တော့မှအဲ့ဒီဥစ္စာတွေကိုဟိုပံ့ပိုးပေးနိုင်တယ်လေဆိုတော့အဲ့ဒါကြောင့်မလို့စီးပွားရေးနောက်တစ်ခုကြာတော့ social cohesion ပေါ့နော်ဟိုတယောက်နဲ့တယောက်နဲ့ညီညွတ်ညွတ်လုံနိုင်လို့ရှိလို့ရှိရင်
ပို့ပြီးတော့တိုးတက်မြန်မာနိုင်ငံကိုတိုးတက်အောင်လုပ်ပေးနိုင်တယ်။ဘာလို့တယောက်နဲ့တယောက်နဲ့ဟိုနေကွဲပြားပြီးတော့လုပ်နေတဲ့အခါကျတော့ဘမလို့ပြောတယ်မလား။နွားကွဲရင်ကြားဆွဲမယ်။ဆိုအဲ့ဒါ၄ဖြစ်တတ်တာပေါ့နော်။စစ်ဖက်အရက်ဖက်ဆက်ဆံရေးကအရန်ရေးကြည့်တယ်။နိုင်ငံတစ်ခုရဲ့လုံခြုံမှုနော်။နိုင်ငံတော်လုံခြုံရေးအတွက်ကဒီစစ်ဖက်အရက်ဖက်အတူတကွလုပ်တော့မှသူတို့ရဲ့နှစ်ဖက်လုံးကစစ်လဲလို့ရတယ်။စစ်ဖက်ကလဲလို့ရတယ်။နိုင်ငံတနိုင်ငံကနိုင်ငံတော်ကာကွယ်ရေးတဲ့စစ်ဖက်လို့နောက်ပြီးတော့လဲအရက်ဖက်လဲလို့ရတယ်။အမေရိကမှာဆိုလို့ရှိရင်ကျမတို့ရဲ့ဟိုဒီနိုင်ငံတော်လုံခြုံရေးမှာ၄ချက်ရှိတယ်။DIME ဆိုတာရှိတယ်။ Diplomacy,information, military, and economics. အဲ့ဒီဥစ္စာလုံးပြည့်ပြည့်စုံစုံနောက်ပြီးတော့အတူတကွ cohesive เนาะเนาะအဲ့ဒါလောက်တော့မှဒီနိုင်ငံတော်ကာကွယ်ရေးထိမြောက်မြောက်လုပ်နိုင်တယ်ကျွန်မဆိုလို့ရှိရင်စစ်တပ်ကကျွန်မကို scholarship ပေးတယ်ဒါပေမဲ့ကျွန်မသွားတဲ့ဥစ္စာက university အရက်ဖက် university ကိုသွားတယ်နောက်ပြီးတော့ကျွန်မတို့စီမှာလည်းတော်တော်များများစစ်ဘော်တွေကလေ captain တို့ဘာလို့လောက်ထိရှိလာလို့ရှိရင်သူတို့ကဟို master သွားတက်လို့ရှိရင်သူတို့အိုးစစ်တက်ကသူသွားစရာမလိုဘူးသူတို့ဗာလဲအရက်ဘက်ကတက်ကသူသွားစေခြင်းလေဘာလို့ဆိုတော့အဲ့ဒီဥစ္စာစစ်ဖက်အရက်ဖက်နားလည်မှုအမြဲတမ်းထိတွေ့မှုရှိနေအောင်လို့သူတို့လုပ်တယ်ဘာလို့ဆိုအဲ့ဒီကြတော့မှနှစ်ဖက်လုံးအတူတူဒီလိုမျိုးကြောင်းတက်ထားတဲ့အခါကျတော့သူတို့ common understanding ပေါ့နော်တခုခုကြည့်လိုက်လို့ရှင်သူတို့ရဲ့ common understanding ရှိနေတဲ့အခါကျတော့အတူတကွလုပ်တဲ့အခါကျတော့ပို့ပြီးတော့လွယ်ဆိုအဲ့ဒါမျိုးဖြစ်နိုင်ဖို့အတွက်ကိုဒီ mechanism တွေပေါ့နော်နေရာတွေဖန်တီးပေးရအောင်ဆိုလို့ဖန်တီးပေးလိုက်ရင်ဒီနေ့စစ်ဖက်အရက်ဖက်ဆက်ဆံရေးပို့ပြီးတော့ကောင်းလာမယ်ကျမက APCSS မှာစတင်တဲ့အခါမှာနိုင်ငံပေါင်းမျိုးစုံများသောအားဖြင့်ဒီ Asia Pacific ဒေသက43နိုင်ငံအများအန်းလာတက်တယ်မြန်မာနိုင်ငံက2013ကနေပြီးတော့ပထမဆုံးလာတက်တယ်ကျမဘာတွေ့တာလဲဆိုတော့မြန်မာလူမျိုးကလေစာသင်ရတာအရန်လွယ်တယ်။နင်းနေအရေးပြရင်အကောင်တွေ့တယ်။အင်းသူတို့ခင်ဗျာကဘာဖြစ်သွားလဲဆိုတော့ဒီပိတ်ထားတဲ့အခါကျတော့လေဒီ isolation ပေါ့နော်။အနည်း90ကျော်ပိတ်ထားတဲ့အခါကျတော့အဲ့ဒီဥစ္စာတစ်ခုပဲ။အခုကျတော့နင်းနေပို့ပြီးတော့ထိတွေ့လာပြီးအပြင်ကိုတွေ့လာပြီးဆိုရင်ကျမအရန်ပဲမြန်မာနိုင်ငံတိုးတက်ဖို့အတွက်အများကြီးရှိတယ်လို့ကျမထင်တယ်။မြန်မာလူမျိုးတွေက flexible အရန်ဖြစ်တယ်။နောက်ပြီးတော့ဗာလဲ creative ဖြစ်ရတယ်လေ။ဘာလို့ဆိုတော့ဒီမှာနှစ်ပေါင်းများစွာနှိပ်စက်လာတာ။အဲ့ဒီဥစ္စာ survive လုပ်ဖို့အတွက်က creativity အများကြီးလိုတယ်။နော်သိတယ်မလား။ဆိုတော့ resilience လည်းရှိတယ်။အဲ့ဒီဥစ္စာတွေအရန်ကောင်းတဲ့ characteristics တွေနော်။အဲ့ဒီဥစ္စာတွေကိုကျမတို့ဘလို့သုံးပြီးတော့ရှေ့ကိုမြန်မြန်ရအောင်စဉ်းစားဖို့လိုတယ်။မြန်မာနိုင်ငံမှာတည်းကအခက်အခဲတွေအများကြီးရှိပါတယ်။ဒါပေမဲ့လည်းမြန်မာနိုင်ငံမှာ talent တွေအများကြီးရှိတယ်။နော်။အားလုံးဒီ talent တွေအားလုံးကိုခါတယ်၊ကြုံပြီးတော့တခါတယ်စူးစူးယုံယုံလေးရှေ့ကိုလေသွားနိုင်ဖို့အတွက်တူတကွလုပ်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံလေအနည်း20တဲမှာဗာလဲစင်ကာပူဒေါ်စုပြောသလိုပဲစင်ကာပူကိုမှီနိုင်တယ်မျိုးသမီးတွေက you know 50ရာခိုင်မြန်မာနိုင်ငံပိုတော်မှများတယ်51ရာခိုင်နှုန်းကအမျိုးသမီးတွေမလားဆိုတော့အဲ့ဒီဒီလူတစ်ဝက်ကမလုံခြုံဘူးဆိုလို့ရှိရင်နိုင်ငံတစ်နိုင်ငံလုံးမလုံခြုံနိုင်ဘူးသိတယ်မလား